ဒီကြောင်ပါတော့သူပဲပဲထဲနာအကျဲနဲ့မာစကားပေါ်ပါခေါ်ရတဲ့အတွက်အထူးဝဲတာကိုညူမိပါလေဒီထဲနာကိုတားတော်လာတာတော့အေပရိတ္တအာလုံတို့ဟာအကျဲနဲ့ဘုံဆလာမေတာဘုံနောက်ကန်စပါလိုက်ပါမယ်အစလာမဝါလိုက်ကူလေးစားအဲ့တော့အေပရိတ္တအပေါင်းတို့ ပညာရှင်ဣစ္စလာမိလူမှုဘဝတည်ဆောက်ရေးမှာအရေးကြီးဆုံးသောလိုအပ်ချက်တွေဖတ်ပါရစေ။ပညာရှင်ရဲ့ဆင်းရဲရဲ့ကျမ်းမြေပူရာဤအာရတော်များ၌လာရှိသည်ကိုလေးလာသိရှိရှာရှုအပ်တောင်းပါပါ။အပြီးပညာရှာရာ၌ဂလောင်ကိုအဖို့မှုတွေဖက်ကလေးလာရင်အပြီးပညာရှင်လူကုန်ကိုမောင်းမဆေပါရစေ။ ဒီမှာတော့ကမ္မတရေပိုက်ပါလေ။တမေတော်ပါတော့ကိုအပြီးပညာပေးထားပါလေ။ဤသို့ပေါ်ပါတော့အာရတော်များရာအလားရှာမက်ကမိမိဖြစ်စားခဲ့မှုသားများအားပညာစည်းမှုတွေအလုံးကဟောင်းရင်းထားပုံဖိုက်ပါလေ။တခဲနဗီတမေတော်မေမုဟမ္မဒ်ဆလ္လာလဟူအလိဝါဆလမ်အခေါ်ဤဟာဒီသ်အဝါဒါမိဖေတော်များနာနေပညာရေးဆိုင်ရာလင်းမြေရှာများမှာ လေးသာပြည့်စုံချာရှုဝဆက်လာတောင်းပါပါမယ်။ပခါတော်မှာသောရှာမီပညာရှာမီတော်ပညာတော်ကားကြီးမွတ်စလင်ယောက်ျားမိပါတဲ့အပေါ်မတော်မနေရခေါ်တော်စာဝန်တဲ့ဖိုက်ပါလေ။သရောပေတမြပေါင်ဖိုက်စေမြင်များခရီးဝေပေါ်စေကမူပညာရမီဟုဆိုလျောင်သွားတော့စီးဘူးကတော့မိပါများ၏အမယာနမ်းများတော်ပညာတော်ပြီးတော့သည် သာတော်သားမော်ရီဒီဘာသာတရမေခေသောတော့တိုက်ခရာတော်အသေးခေဖူးသူဤတွေးခါတာရေမေဤဤသို့ပေါ်ပါသောကုရာနဟာဒီသ်အဝါဒါတော်များသည်အစ္စလာမီလူမျိုးဘဝဖေဖို့ထုတ်တာရေတော့ထဝစေတင်မဲနေမိလက်မြင်ရှာများသာဖတ်ပါလေလေးစားအဲ့တော်အစ္စလာမ်ဘာသာဝါပေါင်းတို့ စာပေဒီလူမျိုးတစ်မျိုးတိုင်းပေတပေဘာသာတရဲစသည်အတွက်ယေကြည်မှုမြေချွတ်ထက်စာပေါင်းဖိုက်ပါရင်စာပေမရှိသောလူမျိုးတိုင်းပေဘာသာတတ်သည်အဖားဖားနိုင်နောက်တဲတော်ကျင်ရသည်ကိုအသေးကဘာသမိုင်းလူဖိုက်စင်ရာဖြစ်ရှိရပါရင်တိုင်းမဲ့သည်တိုင်းပေါ်တဘောကိုအရေးကြီးတကယ်သို့ စာပေဒီလေလူမျိုးကိုကြီးမားခိုင်ကျဲစေပါရဲ့။ယနေ့မြန်မာကဘာတော်လူမျိုးအသီးသီးတို့သည်ဘာသာယောဝါဒခါနာဘာတော်လေစာပေဘဟုသူဒါလေးလာစိတ်ကြရာ၌သူညီတော်အခေခေတရအပေါ်ဝေးရက်တယ်လျာရှိပါရဲ့။ရောခေခင်ကကဘာတော်ဝဲလို့ရှိလူမျိုးအသီးသီးတို့၏စာကောက်ပင်မေတို့ကိုစာပေလေးလာစီးပုလျာရှိနေကောင်ဖိုက်ပါရဲ့။ ပညာရည်ဒီအလေကြီးပင်နှချမ်းပြီးကနိုင်ငံတကာကြီးအနာကဲကိုဖျက်ပြင်းနိုင်ဆဲရှိပါရယ်ပညာရည်ဒီနစိကြရာသူဤစေခေါမှုကိုရောက်ဆိုင်နိုင်မိတခုတည်းသောနေ့လေဖိုက်ပါရယ်ပညာကိုနိုင်ငံသားတိုင်းတော်ယူရမည်ဟုဥပဒေပြားထက်ထားသောကြောင့်ကျွန်တော်တို့အစ္စလာမ်ဘာသာဝါမွတ်စလင်များအနေဖြင့်အခေခေပညာကိုဖရော့စတာဝဲတခုရောက်ဖိုက်တော်ယူတဲမော်ရယ်အထူးအရေးကြီးလိုဝဲနေပါရယ် မြန်မာနိုင်ငံတော်စာတည့်သူဦးရေကိုစင်းကရခိုင်တို့အတီဖိုက်ပြီးဟုခပါကိုကြင်ညာနေပါရယ်စာတဲမော့ကိုစီမီမထောင်ပါအလွဲအလွဲဝဲနေစာကောင်းပါရယ်ကျွန်တော်တို့ရောက်တော်မျိုးနေစီအစ္စလာမ်ဘာသာဝါမြို့တိမီများပေါ်တာဟုဆိုပြီးသွားခဲ့ထားပါပါကဇာတာရီတော်ဆမတော်နိုင်ခဲ့ပါကျဲမဲပူရန်ကိုလေတောင်းတာမခဲတဲ့နိုင်ပါဟာရမ်ခါလန်ကိုလေပစ္စည်းစီတရာပါ อิสลามตราบอกว่าที่ต้องที่ใจต้องอาชาลันนะโบเลลาเทนต้องตัวไหนก็ไม่ใช่บาตรเราจินโนด้วยบอกว่าดีเกตุเรตินไนโมเนลาข้อสอบให้ได้แล้วพอดีอวตารเนี่ยโบเขาสุขละอาบรองปัญญาที่บุคคลนี้อนุทิมีตัวต่างๆอนุตาตัวต่างๆอนุตมีอาลุ่งอ่ะพอมาต่อมาเนระพระราชาเวตเนี่ยก็เลยพูดดีพูดรวยไปเลยปัญญาตัว ပညာတော်ဖြစ်တဲ့ညအားလုံးကိုတူတူပါလေ။ဒီကအဲ့တော့ဒီလားပါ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 ။အယုဂမင်းများဒီမိခေါ်မှာတဲ့ကတည်းကသာမန်ကလေးများတို့ဘုရားတော်ကောင်းမြတ်လာ။ကိုယ်ကောင်းပေါ်ပေးတာကမိခေါ်မှာမိပါရာတော့ကုန်တော့အဲ့တော့
ပြောတော့ညာတော့ပါလေ။ဒီလိုမျိုးဒီမြေကောင်းဆောင်များတော့ပေါ်လာနိုင်အောင်အဖာအဖမဝဲဝဲကိုညီဆောင်ရကားပါစလို့မေတ္တာနဲ့ထက်တာကြွေရနေကုန်ရှိုးရလိုက်ပါလေ။